โอเคကျွန်တော်ရင်သင်ခန်းမှာတော့ is statement ရယ် switch statement လေးလာပြီးဆိုတော့ကျွန်တော်ဒါ usual တစ်ခုတည်းစစ်ချင်သုံးနေရပါဘောနော်โอเคအဲ့ဆိုကျွန်တော်ဒီမှာ is statement နဲ့ပဲတစ်ခုထည့်ရေးကြည့်မယ် if ဆိုရင်မှာ it တောင်ဖြစ်နေ in a assign 7လို့ရေးရတယ်အဲ့တော့မှခဏကျွန်တော်ရင်သင်ခန်းမှာတော့ usual မလုပ်တော့ဘောနော်ငယ်လားကြီးလားမလုပ်တော့ကျွန်တော်တို့ဒီ a ကိုကျွန်တော်တို့က9နဲ့ထားပါတော့ဥပမာလေးနဲ့ဘောနော်9နဲ့10ကြားမှာရှိလားအဲ့လိုစစ်ချင်တယ်စစ်ချင်ဘယ်လိုစစ်မလဲဆိုတော့ if a 9နဲ့10ကြားမှာရှိရတယ်ဘယ်လိုစစ်မလဲနှစ်ခုစစ်ရအောင်ပေါ့9ထည့်လဲကြီးရမယ်တစ်စေထည့်လည်းငေးရမယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဘယ်လိုရေးမလဲဆိုတော့90ကြီးလားပေါ့အေးရ Okay ပြီးတော့ကျွန်တော်တို့ operator မှာဆိုရင်ဘာရှိလဲဆိုတော့အဲ့ဒါကို logical operator လို့ခေါ်ပါလေအဲ့ဒါဆိုပါ logical operator တော့ဘာလဲဆိုတော့ကျွန်တော်တို့အဲနှစ်ခုလုံးညီမှလို့ပါပေါ့ဒီမှာဆိုဒါတစ်ခုပဲရှိရလေဟိုဟာစစ်တာနှစ်ခုစစ်ချင်တဲ့ခါမှာတုံးတယ်ပထမတစ်ခုက and လို့ခေါ်ပါလေ and တော့ဒီရှိရဲ့သူ့ရဲ့ရှိရဟာနောက်ကရောမန်မှလို့ပါပေါ့နော်အဲ့ဆို and a less than 10ပေါ့sorry less than ဖြစ်ရမယ် less than 10အဲ့ဆိုရင်ဒါလောက်လောက်ပဲပေါ့ okay သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ a က9ထက်ကြီးတယ်ပြီးတော့ a က10ထက်လည်းငယ်တယ်အဲ့ဒါဆိုရင်ဒီထက်ဟာလာပြီအလောက်လောက်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာ print ထုတ်လိုက်မယ် print ဆိုပြီးမှ print sorry print တာဖြစ်နေ print a is between ပေါ့ between 5 and 10ပေါ့ okay အဲ့လောက်လောက်လိုက်မယ်ကျွန်တော်ပြီးကျွန်တော်ဒီမှာ run လိုက်မယ်ဘာလိုက် a is between 5 and 10လို့ပြောတယ်โอเคအဲ့ဆိုကျွန်တော်ဒီမှာ17ဆိုပြီးလောက်ကြည့်လိုက်မယ်17ဆိုရင်9ထက်ကြီးတယ်ပေါ့ဒီရှေ့ဟာတစ်ခုမှန်နေပြီเนาะအဲ့ဆိုဒီမှာရှေ့ကခဏပုံမှန်ခဏတော့ကျွန်တော်ဗာရေးလဲဆိုတော့ခဏ7ဆိုတော့ကျွန်တော်ဒီရှေ့က5 and 5ထက်ကြီးတာမှန်တယ်ပေါ့เนาะအဲ့ကျွန်တော် true d r u e true and true ပေါ့เนาะအဲ့တော့ကျွန်တော်ဒီအောက်ကလာပြီးလောက်တာဖြစ်တယ်ဒီ and operator သူ့ရဲ့အရှေ့အဟာရောသူ့ရဲ့အနောက်ကရော true မှာလောက်လောက်ပါပေါ့အဲ့တော့ကျွန်တော်ခဏပြောလို့17လောက်ကြည့်လိုက်မယ်17လောက်လိုက်ရင် a 5ရဲ့ g ရတော့မှန်တယ်10ရဲ့ငယ်တာမှားသွားပြီအဲ့ဆို true and false အဲ့ဒါဆိုရင်မှားတယ်ကျွန်တော် run လိုက်မယ် run လိုက်ရင်အလုံးမလုပ်တော့ okay ဒီဟာမှားသွားတဲ့အတွက်အလုံးမလုပ်တော့ okay နောက်တစ်ခုကပါလဲဆိုတော့နောက်တစ်ခုကကြောက် or လို့ခေါ်တယ်ကျွန်တော် or operator ကြောက်ကြောက်တစ်ခုမှန်ကိုလောက်လောက်ပြီကျွန်တော်အဲ့ဆိုဒီနေရာမှာ and နေရာမှာကျွန်တော် or ထည့်ကြည့်လိုက်မယ် or ရိုက်ချင်တော့ကျွန်တော်ဒီဒါလေးနှစ်ခုရိုက်ပေးရအောင်ပေါ့နော်အဲ့ဒါကျွန်တော်ဒီ enter ရဲ့အပေါ်မှာရှိရကျွန်တော် shift key နဲ့ရိုက်ပေးရအောင်ပေါ့နော်ပြီးရင်ကျွန်တော်ဒီမှာ run လိုက်မယ် run လိုက်ရင်အလုပ်လုပ်တယ်သူက a between 5 and 10အတိတ်ပဲတော့မရှိဘူးပေါ့နော် 5 and 10မဟုတ်ဘူးဒါa is greater than 5 or less than 10ပေါ့အဲ့ fight g ဟာတခုဒါမဟုတ်ဘူး10ထဲငယ်တဲ့ဟာတခုခုဖြစ်မယ်ပေါ့ okay အဲ့ဆိုကျွန်တော်ဒီမှာသွားပြီးတော့2လို့လောက်လိုက်မယ်2လို့လောက်လိုက်ရင်ဒါဆို5ထဲငယ်တာတော့မှားသွားပြီကျွန်တော်တို့ false ပေါ့နော်နောက်တစ်ခါကျွန်တော်တို့10ထဲငယ်တာကျွန်တော်မှန်သွားပြီကျွန်တော်2ဆိုတာ10ထဲငယ်လीโอเคအဲ့တော့ကျွန်တော်မှာ run လိုက်မယ် run လိုက်ရင်အလုပ်လုပ်တယ် okay a is greater than 5 or ဆိုတော့ဒီ share ကတော့မှားတယ်ဒါပေမဲ့ less than 10ဖြစ်တယ်မှန်တယ်အဲ့တော့ကျွန်တော်အလုပ်လုပ်တယ်နောက်တစ်ခုက not operator လို့ခေါ်ပါတယ် not operator ကကျွန်တော်ဒီထဲမှာရှိတဲ့အဲ condition တစ်ခုကိုစတင်ပဲပြောင်းပေးတာပေါ့ဥပမာကျွန်တော်ဒီမှာရေးလိုက်ပါမယ်ထားပါတော့မှာတစ်ခုပဲရေးလိုက်မယ်ရိုးရှင်းရှင်းခဏလို့မလုပ်တော့ a greater than 5လို့ရေးလိုက်မယ် a greater than 5ဆိုတော့ဒါမှားနေပြီလေ a is greater than 5ပေါ့ပုံမှန်ထည့်ထား2ဆိုတော့ကျွန်တော်မှားရလို့ပြောလို့ရတယ်အဲ့တော့ကျွန်တော်ဒီမှာ run လိုက်မယ် run လိုက်အလုပ်လုပ်မှာပေါ့အဲ့တော့ကျွန်တော် share ဒီရဲ့ not operator လေးထည့်လိုက်မယ် exclamation mark လေးပေါ့နော်အဲ့ဒါလေးကိုထည့်မယ်ဆိုတော့ကျွန်တော်ဒါကိုကိစ္စကွန်မေးခတ်ထားဖို့လိုပါတယ်ဒီ statement ရဲ့တစ်ခုလုံးပေါ့ဒီ statement ရပါထွက်လဲဆိုတော့4ထွက်တယ်4 to no ဆိုစံချိန်ပဲပြောင်းလိုက်တာ4 no လို့ပြောင်း4စံချိန်ပဲပြောင်းလိုက်တာပေါ့နော် no false ပေါ့ no false ဆိုတာဖြစ်မလဲကျွန်တော် true ဖြစ်မယ် true ဖြစ်မယ်ဆိုမှန်လိုက်မယ်ကျွန်တော်တို့အဲ့ဆိုဒီမှာ a is greater than 5ဆိုပြီးပေါ်လာတယ်ကြတဲ့ a က5ထဲငယ်တယ်ဒါလေးထဲအတွက်တကြောင်ဒီဟာလာပြီးမှန်သွားတယ်ပေါ့ okay အဲ့ဆိုကျွန်တော်ဒီ condition မှာအသုံးများတာကတော့ logical operator and ရယ် or ရယ် not ရယ်ပေါ့ဒါတော့ကျွန်တော်ဒီ electronic major နဲ့အယူရဲ့ចောင်းသားရရှိရဆိုဒါကကျွန်တော်တို့ဒီကွန်ပျူတာမှာလည်းကွန်ပျူတာမှာဖြစ်နေကျွန်တော်ဒီတကယ်လက်တွေ့ electronic device တွေမှာလည်းကျွန်တော်အလုပ်လုပ်တယ်ဆိုရင် gate တွေနဲ့အလုပ်လုပ်တယ်ပေါ့နော်အဓိက low level မှာဆိုရင်ပေါ့အဲ and gate တို့ or gate တို့ nor gate တို့ရှိရပေါ့နော်အဲ့ဟာတွေကကျွန်တော်တကယ်လက်တွေ့ electronic device တွေမှာလည်းဒီ gate တွေနဲ့အလုပ်လုပ်တယ်ပေါ့ကျွန်တော်ကွန်ပျူတာမှာတော့ကျွန်တော်တို့ကဒီ hardware ထိအစင်းစရာမလိုဘူးအဲဒီတိုင်းရေးပေးလိုက်ရင်ရပြီပေါ့ဒါတော့ကျွန်တော်ဒီဆုံးဖြတ်ချက်ချရတဲ့နေရာမှာတုံးတာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီနေ့လေးလာခဲ့တာကတော့အဲ့ဒါကတော့ဘာခေါ်လဲဆိုတော့ကျွန်တော် logical operator လို့ခေါ်ပါလေ logical operator ပေါ့နော်အများကြီးရှိတယ်၃ခုရှိရဆိုတော့ okay အဲ့ဒါတွေကဘာလဲဆိုတော့ and or not เนาะသူတို့ဘယ်ချိန်မှာအသုံးများလဲဆိုတော့ကျွန်တော်ဒီ statement နေစစ်တဲ့နေရာမှာတုံးတယ်ပေါ့ statement မှာအဓိက
is statement ဘောနော်အမှတ်သုံးတယ်ကျွန်တော် switch statement မှာဆိုတော့ switch statement မှာလည်းသုံးပါတယ်ကျွန်တော် okay okay ဆိုကျေးဇူးတင်ပါကျွန်တော်နောက်တင်ခဲ့တာမှာ looping နဲ့ပတ်သက်တဲ့အကြောင်းကိုဆက်ပြီးလေ့လာကြည့်သွားမယ်